စော်ကားခံရတာကကျမပါနော်ရှင်ထွက်သွားလို့ရပြီလို့ကျမမပြောရသေးဘူးလေဒါကိုရှင်ကဘလို့လုပ်လို့ပေးဖို့ယုံကြည်လိုက်တာလဲကျမတို့ကိုအောက်ချလိုက်ပြီးအင်ဂျီလက်ပေါ်ကဖုံမှုတွေကိုခါထုတ်လိုက်တယ်ပြီးတော့သူ့ကိုကျေးဇူးတင်စကားပြောလိုက်တာပေါ့အဲ့ဒီအချိန်ကျမှပဲသူ့မျက်နှာကိုတောမြင်လိုက်ရတယ်ရှေ့လျားပြီးစောင်းနေတဲ့တောက်ပတ်တဲ့ဖိနှိမ့်မြဝန်းတစုံထက်မြက်တဲ့ရုပ်ရည်နဲ့တောက်ပတ်တဲ့မြဝန်းတွေကတိတ်ကိုခံရလုံးလာတယ်သူကအရက်ရှိပြီးကိုလုံးကိုတဲ့တောင်တင်းကအားကစားသမားတယောက်လိုတမာတဲ့ခန္ဓာကိုယ်မျိုးရှိတာသူ့စီကနေမြင့်မြတ်တဲ့အရှိန်ဝါတွေထွက်ပေါ်နေခဲ့တယ်ကျမဒီလူကိုမှတ်မိတာပေါ့သူကမြို့တော်မှာအတော်ဆုံးနဲ့အတောက်ပစုံလူငယ်ပညာရှိတယောက်ပဲလေအတိတ်ခန့်အခန့်ထားရတဲ့ထိတ်တန်းပညာရှိဆုံးဆိုင်ပေါ်အတိတ်ဘဝတုန်းကသူ့ရဲ့အဆုံးသက်ကတိတ်ကိုကြေကွဲစရာကောင်းခဲ့တာကိုကျမမှတ်မိနေတယ်ဒုတိယမင်းသားနဲ့ပိုလိုမြင်းစီအားကစားပွဲရှင်ပြိုင်ရမှာသူကအနိုင်ရခဲ့တာကြောင့်နောက်ဆုံးမှာနိုင်ငံတော်တစ္ဆာဖောက်မှုဆိုတဲ့လှုပ်ကြံဆွဆွဲချက်နဲ့အဖမ်းခံခဲ့ရတာအဲ့ဒီပိုလိုပွဲကနောက်ထပ်ရက်ပိုင်းတွင်းမှာကျင်းပတော့မှာလို့ကျမထင်တယ်လူတွေပြောကြတယ်လို့ပဲလေအသက်တစ်ချောင်းကိုကဲတင်တာကအတိုင်းအဆမရှိမြင့်မြတ်တဲ့ကုသိုလ်တစ်ခုပဲပေါ့ဒါအပြင်သူကတခါတော့ကကျမရဲ့အသက်ကိုလည်းကဲတင်ခဲ့ဘူးသေးတယ်ကျမသူ့ကိုတည်ကြည်တဲ့အမူအရာနဲ့ကြည့်ပြီးအေးဆက်ဆက်ပြောလိုက်တယ်တခင်လေးရှင်အသက်ရှင်ခြင်းသေးရင်နောက်ရက်ပိုင်းမှာကျင်းပမဲ့ပိုလိုပွဲကိုမသွားတာပိုကောင်းလိမ့်မယ်သူအန်သားမင်တက်သွားပြီးသူ့နားကိုသူတောင်မယုံနိုင်အောင်ဖြစ်သွားခဲ့တယ်သူ့ရဲ့အတန်ကအန်သားမှုကြောင့်မြင့်တက်သွားပြီးကျွန်တော်ပိုလိုပွဲမှာပါဝင်ရှင်ပြိုင်မဲ့အကြောင်းမမကဘလို့လုပ်တည်နေတာလဲပြီးတော့ကျွန်တော်ဘာတူလဲဆိုတာကိုပါသိနေတာလားကျမရဲ့နှုတ်ခမ်းထောင်းတွေတွန့်ကွေးသွားခဲ့တယ်ထိတ်တန်းပညာရှိလမ်းလျှောက်လဲလေတုန်းကမြင်းလဲပေါ်ပါလာတဲ့သူ့ကိုမြင်ပြီးကျမပြုံးမိခဲ့တာဒီလိုထူးချွန်တဲ့ပါရမီရှင်မျိုးကိုဘသူကမမြင်ချင်ပဲနေမှာလဲဒါအပြင်တခင်လေးဆုံးကလည်းကျမကိုမှတ်မိနေတာမဟုတ်ဘူးလားကျမမှတ်မိတာမမားဘူးဆိုရင်ခုနတင်ပဲတယောက်ယောက်ကသူ့တန်ကတိုးလုံးလို့သူပါပြောလိုက်မှမကြားရဘူးလို့ပြောခဲ့သေးတယ်လေအဲ့ဒါဘာဖြစ်မလဲဒါပေမဲ့ကျမကတော့အနားမှာကဲ့ရဲ့နေခဲ့တာမို့သူပြောလိုက်တာကိုရှင်းရှင်းလင်းလင်းကြားခဲ့ရတယ်ဝေမိသားစုကတခင်မလေးအဆင်ပြေရဲ့လားကဲဆုံဆိုင်ကငုံကြည့်ပြီးပြုံးလိုက်တယ်သူကျေးဇူးတင်စကားပြောပြီးတဲ့နောက်မြင်းစီပြီးထွက်ခွာသွားခဲ့ပါတော့တယ်9ရက်အကြာမှာတော့ဆုံဆိုင်ကတကယ်ပဲပိုလိုပွဲကိုမသွားခဲ့ပါဘူးကြားရတဲ့လောက်တော့သူမြင်းပေါ်ကပြုတ်ကျပြီးပြင်းပြင်းထန်ထန်ဒဏ်ရာရသွားခဲ့လို့တဲ့သူပွဲကနေနှုတ်ထွက်ခဲ့တာပေါ့အဲ့ဒီပွဲမှာဒုတိယမင်းသားကိုအနိုင်ရခဲ့တဲ့သူကတော့ဆုံဆိုင်ရဲ့ပြိုင်ဘက်ဖြစ်တဲ့ကျန်းဟန်ဖြစ်လာခဲ့တယ်ဒါပေမဲ့ကျန်းဟန်ကပွဲမှာနိုင်သွားတော့တိတ်ကိုမာနထောင်လွှားနေခဲ့တာသူကလူများရှိမှဒုတိယမင်းသားကိုတိတ်ခါချစော်ကားခဲ့တဲ့တာဥတိယမင်းသားကတိတ်ကိုဒေါသထွက်ပြီးသွားချိတ်ကသူ့လက်လက်မိသမျှပစ္စည်းတွေကိုရှောက်ရိုက်ခွဲနေခဲ့တော့တာအဲ့ဒီလူကဆုံဆိုင်ပွဲလွဲသွားတာကိုလောင်ပြောင်ပြီးစာတဆောင်ရေးသားတဲ့အထီတောင်လုပ်ခဲ့သေးတယ်ဒါပေမဲ့ဆုံဆိုင်ကတော့ရန်ညိုးမထားခဲ့ပါဘူးသူကကျန်းရဲ့အိမ်တော်စီကိုလူလွတ်ပြီးကျေးဇူးတင်စကားတုံ့ပြန်ခဲ့တယ်ဒါပေမဲ့ကျန်းဟန်တယောက်သူ့ရဲ့ဂုံချက်တွေကိုအကြာကြီးမခံစားလိုက်ရရှာဘူးတမနက်မှာသူ့အိမ်ကရေကန်ထဲမှာရင်းနစ်တွေဆုံးနေတာကိုတွေးလိုက်ရတဲ့အာနာပိုင်တွေကတော့မာရင်ပြုတ်ကြပြီးရင်းနစ်တာလို့ပဲပေါ်ပေါ်တန်တန်ဆုံးဖြတ်ခဲ့ပြီးအမှုပိတ်လိုက်ကြတယ်ဒါပေမဲ့မြို့တော်ကလူတိုင်းကတော့ဘာဖြစ်ခဲ့လဲဆိုတာအတိအကျသိနေကြတာပေါ့ဒါပေမဲ့ဘယ်သူမှထုတ်မပြောရဲကြဘူးဆုံဆိုင်ကဒီကိစ္စအတွက်ကျမကိုကျေးဇူးတင်ဖို့အထူးတလဲရောက်လာခဲ့တယ်သူကျမစီကနေအဖြေတောင်းနေခဲ့တာသူ့မျက်နှာမှာတန်တရားတွေအပြည့်နဲ့ပေါ့တခင်မလေးဝေဒါတွေကြိုတင်ဖြစ်ပြလာမယ်ဆိုတာကိုမမကဘယ်လိုလုပ်သိနေရတာလဲကျမလက်ဖက်ရည်ခွက်ကိုမကာတငုံတောက်လိုက်တဲ့အနှဲငယ်ပူနေသေးတာကျမမျက်တောင်လေးတွေကိုအตาရပုတ်ခတ်လိုက်မိတယ်သူမရဲ့မျက်တောင်လေးတွေကအနှဲငယ်တုံလုံးနေခဲ့ပြီးသူမပုံစံကနင်းနေတော့ပြာရခတ်သွားပုံရတယ်သူကကျမလက်ထဲကလက်ဖက်ရည်ခွက်ကိုကမန်းကရန်လန်းယူလိုက်တယ်သူ့မျက်ဝန်းတွေထဲမှာစိုးရိမ်ပူပန်မှုတွေအပြည့်နဲ့ပေါ့တခင်မလေးဝေအဆင်ပြေရဲ့လားကျမခေါင်းခါပြလိုက်တယ်စိတ်ငြိမ်သွားပြီးတဲ့နောက်မှာတော့ကျမသူ့ကိုအားလုံးပြောပြလိုက်ပါတော့တယ်ဒါတွေကိုကျမဘယ်လိုလုပ်သိနေတာလဲဆိုတော့အမှန်တော့ဒါကလွန်ခဲ့တဲ့ရက်ပိုင်းတုန်းကကျမမှတ်ခဲ့တဲ့အိမ်မက်တစ်ခုကနေဆက်တာပါသူအန်တာမင်တက်သွားခဲ့တယ်ရှင်ပိုလိုပွဲမှာဒုတိယမင်းသားကိုနိုင်သွားတယ်လို့ကျမအိမ်မက်မှတ်ခဲ့တယ်အဲ့ဒါကြောင့်သူကရှင့်ပေါ်ရန်ညှိုးဖွဲ့သွားခဲ့တာအဆုံးသတ်မှာရှင့်အတွက်ကြေကွဲစရာကံကြမ္မာဆိုးနဲ့လုံးဝပျက်စီးခြင်းကိုဥတီသွားစေခဲ့တယ်လို့ပေါ့ဆုံဆိုင်ရဲ့မျက်ဝန်းထဲမှာထိတ်လန့်သွားတဲ့အရေးအယောင်တစ်ခုဖြတ်ပြေးသွားခဲ့တယ်သူစိတ်ပြန်ထိန်ဖို့ခဏလောက်အချိန်ယူလိုက်ရတယ်လက်ဖက်ရည်တစ်ခွက်တောက်ပြီးနောက်ကျမသူ့ကိုအပြင်းထိလိုက်ပို့တဲ့အချိန်မှာပဲကျမဝမ်းကွဲညီမလေးကိုအိမ်ပြန်လိုက်ပို့ပေးတဲ့ကူလင်းကျူနဲ့တိုက်ဆိုင်ဆုံမိကြတယ်သူကျမနဲ့အတူထွက်လာတဲ့ဆုံဆိုင်ကိုမြင်လိုက်ရတဲ့အချိန်မှာတော့သူ့မျက်နှာပေါ်ကအပြုံးတွေကတောင့်တင်းသွားခဲ့ရတယ်သူ့ရဲ့အကြည့်တွေကရှုပ်ထွေးသွားပြီးလေတံကလည်းအပြစ်တင်စစ်မေးတဲ့ပုံစံမျိုးဖြစ်နေခဲ့တယ်ထိတ်တန်းပညာရှိကဝေအိမ်တော်မှာဘာလာလုပ်နေတာလဲရှင်ဒီလောက်တောင်အားနေတာလားသူ့လေတံကတိတ်ကိုအေးဆက်လုံးလာတယ်ကျမတို့ပတ်ဝန်းကျင်ကအပူချိန်ကပါရုတ်တရက်ကျဆင်းသွားတယ်လို့မျိုးပဲဆုံဆိုင်ကတော့တတိငိမ့်ပြီးရင်ကျေးပြော့ပြောင်းနေတော့မဲသူကအလောတကြီးမရှိပဲတုံ့ပြန်ပြောဆိုခဲ့တယ်ကျွန်တော်ကတခင်မလေးဝေရဲ့အသက်ကယ်တင်မှုကိုကျေးဇူးဆက်ဖို့လာခဲ့တာယုံတင်မှာအကျွေးရှိရင်ဆက်ရမယ့်ယောက်ျားတစ်ယောက်အနေနဲ့လှုပ်ဆောင်တာပါတဲ့ကူလင်းကျူကမျက်ခုံးတစ်ဖက်ကိုပစ်လိုက်ပြီးသူကလောင်ပြောင်တယ်လို့မျိုးပြောလိုက်တယ်အော်တခင်မလေးဝေကအစွမ်းစားအားလုံးရှိတဲ့သူကိုတောင်ကယ်တင်နိုင်တာပဲကိုထူးခြားတဲ့ပါရမီရှင်ထိတ်တန်းပညာရှိကြီးကိုပေါ့ကျမမျက်လုံးအထက်လန်ပြီးစိတ်ပြလိုက်မိတယ်ပြီးတော့အိမ်ရှိမင်းသားကိုရန်လိုတဲ့အရေးအယောင်တွေနဲ့ပြန်ပြောလိုက်တယ်ကျမသူ့ကိုတကယ်ကယ်ခဲ့တာပါလို့ကူလင်းကျူရဲ့မျက်သူငယ်အိမ်ကအနှဲငယ်ကျုံသွားခဲ့တယ်သူကြိုတင်ပြင်ဆင်မထားပဲအလင်းငိုက်မိသွားတဲ့ပုံစံမျိုးပဲသူကကျမသူ့ကိုဒီလိုပြန်ခံပြောလိုက်မယ်လို့မမျှော်လင့်ထားပုံရပြီးသူ့ရဲ့မျက်နှာမူအရာကဒေါသဖြစ်ပြောင်းအလဲသွားခဲ့တယ်သူဆုံဆိုင်ကိုလမ်းကြည့်လိုက်တဲ့အကြည့်ကသူ့ကိုအပိုင်းပိုင်းဆုပ်ဖြဲပစ်ချင်နေတဲ့ပုံစံမျိုးဖြစ်နေခဲ့တာကျမဆုံဆိုင်ကိုအမြန်ပဲပြန်လွတ်လိုက်တယ်သူလည်းအထဲမှာဝမ်းကွဲညီမလေးရှိနေတာကိုမြင်သွားခဲ့တယ်မထွက်ခွာခင်မှာသူ့မျက်နှာကသုံးမုံနေပြီးလေတံကလည်းခဲတံခဲကျအေးဆက်လုံးလာတယ်မင်းဘာလို့ရမလဲဆိုတာမသိဘူးလားမင်းဒီလောက်တောင်မစင်မကျင်ဖြစ်နေရတာလဲလက်ထပ်ဖို့အကြောင်းမပြောရသေးခင်မှာတင်မင်းကတိတ်တဆိတ်ချင်းတွေ့နေပြီးကျမမျက်နှာမှာဘာခံစားချက်မှထုံမပြပဲအေးဆက်ဆက်ပဲပြန်ပြောလိုက်တယ်ကျမအတိတ်ဘဝတုန်းကလည်းဒီလိုပဲလုပ်ခဲ့တာမဟုတ်ဘူးလားအဲ့ဒီစကားလုံးတွေကတာမန်လေးထွက်ကြလာတာဖြစ်ပေမဲ့ကူလင်းကျူရဲ့နှလုံးသားကိုအရှိန်နဲ့စောင့်ကန်လိုက်တဲ့ရေခဲတုံးကြီးတစ်ခုလိုပဲသူ့ရဲ့တကိုယ်လုံးရုပ်တရက်တောင့်တင်းသွားခဲ့ရတယ်ဆူရှာတဲ့အေးဓာတ်ကချက်ချင်းပဲသူ့ပတ်ဝန်းကျင်မှာပြန့်နှံ့သွားခဲ့တယ်
ထုံးစံအတိုင်းနှဆိုင်ပြီးထိန်းချုပ်ထားတတ်တဲ့အကြည့်တွေထဲမှာအထင်းကွမဲတဲ့ဒေါသတွေအလူအယက်ထွက်ပေါ်လာခဲ့တယ်သူအန်တာမင်တက်သွားခဲ့ရတာပေါ့ထိတ်လန့်တုန်လှုပ်မှုအနေငယ်နဲ့သူဒါကိုလက်မခံချင်ဘူးသူကျမကိုစူးစူးဆိုက်ဆိုက်ကြည့်နေခဲ့တယ်ကျမကိုတကယ်ကိုပထမဆုံးအကြိမ်မြင်ဘူးတလို့မျိုးပဲအရင်တုန်းကဝေချန်နင်းကမာနာကြီးပြီးတောက်ပတ်ခဲ့တာသူ့ရဲ့နှလုံးသားနဲ့ဝိညာဉ်တစ်ခုလုံးကကူလင်းကျူနဲ့ပြည့်နှက်နေခဲ့ပြီးသူကနည်းနည်းလေးကျင်နာပြလိုက်ုံနဲ့တင်ကျမတိတ်ကိုအကြာကြီးပျော်နေခဲ့အရင်တုန်းကကျမဆိုရင်သူ့အတွက်နဲ့ဆရိုက်တွေကိုထိန်းချုပ်ပြီးအရှိနန်းတော်ကိုစစ်စီမံခန့်ခွဲပေးကသူ့ရဲ့အိမ်ရှိမင်းသမီးအဖြစ်ထာဝရရှိနေဖို့မျှော်လင့်ခဲ့တာကျမဘယ်တော့မှဒီလောက်ထိအေးဆက်ပြီးအလန်းကွာမနေခဲ့ဘူးသူ့ကိုဒီလိုလောင်ပြောင်းတဲ့လေတံမျိုးနဲ့စကားပြောဖို့ဆိုတာဝေးလို့ပေါ့အခုကျမကတော့တတိငိမ့်နဲ့အမူအရာနဲ့အေးဆက်တဲ့မျက်ဝန်းတွေရှိနေပြီးကျမသူ့ကိုကြည့်လိုက်တဲ့အကြည့်တွေထဲမှာကိုယ်ွယ်မျက်နှာမှုတွေတွေ့တာမှုတွေမရှိတော့သလိုခံစားချက်ရဲ့လမ်းချက်ခွက်လေးတဲ့ခုတော့မကြံတော့ဘူးတကယ်သူစိမ့်လုံးတစ်ခုကိုကြည့်နေတယ်လို့မျိုးပဲကူလင်းကျူရဲ့လက်ချောင်းကလှုပ်ရှားသွားခဲ့တယ်သူ့လေတံကတောင်းတင်းနေပြီးဖိနှိပ်ထားတဲ့ဒေါသတွေပါဝင်နေခဲ့တယ်ဝေချန်နင်းမင်းပါတွေပြောနေလဲဆိုတာမင်းသိရဲ့လားလက်မထက်ရသေးတဲ့မိန်းကလေးတစ်ယောက်ကယောက်ျားတစ်ယောက်နဲ့တိတ်တဆိတ်တွေ့ဆုံတာဒါပြင်ကိုပေါက်ကြားသွားရင်ဝေမီသားစုရဲ့ဂုံတိတ်ခါကိုထိခိုက်စေပြီးမင်းရဲ့ဂုံချက်တွေကိုပါဖျက်ဆီးပစ်လိုက်မယ်ဒါကိုကြားရတော့ကျမတိုးတိုးလေးရေမောလိုက်မိတယ်ဒါပေမဲ့အပြုံးကမျက်ဝန်းထဲအထိမရောက်ခဲ့ပါဘူးအဲ့ဒါကမိမိကိုလောင်ပြောင်မှုတွေနဲ့အေးဆက်မှုတွေနဲ့ပြည့်နှက်လို့ဒါဆိုရင်လေအိမ်ရှိမင်းသားကနောက်ဆုံးတော့ကျမရဲ့ဂုံတိတ်ခါနဲ့ဝေမီသားစုရဲ့နာမည်ပေါ်စိတ်ပူပေးလာတာပေါ့ကျမမောကြည့်ပြီးသူရဲ့အကြည့်ကိုတဲ့ရင်ဆိုင်လိုက်တဲ့စကားလုံးတိုင်းကိုတလုံးချင်းရှင်းရှင်းလင်းလင်းပြောလိုက်တာကျမအတိတ်ဘဝတုန်းက10နှစ်တိုင်တိုင်ရှင်းရဲ့အိမ်ရှိမင်းသမီးဖြစ်ခဲ့တာအရှိနန်းတော်ကိုစောင့်ရှောက်ခဲ့တယ်ကျမရဲ့အထီးကျန်မှုကိုစောင့်ရှောက်ခဲ့ပြီးတော့ရှင့်ပေါ်ထားတဲ့တစ္ဆာတရားကိုစောင့်ရှောက်ခဲ့တယ်ကျမရဲ့တာဝန်တွေကိုကျေပွန်အောင်ထမ်းဆောင်ခဲ့ပြီးတခြားဘယောက်ျားနဲ့မှမပတ်သက်ခဲ့ဘူးစီကံတိုင်းကိုလိုက်နာပြီးဂုံတိတ်ခါရှိရှိတီးတီးငိမ့်ငိမ့်နေခဲ့တာဒါပေမဲ့ရှင်ကောကျမကိုတစ်ချက်လောက်လှည့်ကြည့်ခဲ့ဘူးလို့လားကျမရဲ့ခံစားချက်တွေကိုထည့်တွက်ခဲ့ဘူးလားရှင်းနှလုံးသားကတခြားလူစီမှာရှိနေခဲ့တာလေကျမကိုလစ်လျူရှုပြီးအလန့်ဝေးအောင်နေခဲ့တယ်ကျမကလေးမရနိုင်တာကိုအမတ်တွေအတင်းပြောတာခံခိုင်းခဲ့ပြီးအေကီယောမဟေတီကကျမကိုနင်းမျိုးစုံနဲ့အပြစ်ရှာတာကိုခွင့်ပြုခဲ့တယ်အစကနေအဆုံးအထိကျမအကြောင်းကိုတစ်စက္ကန့်လောက်တောင်တွေးပေးခဲ့ဘူးလားအခုတော့ရှင်လိုရှိတာတွေရပြီပဲရှင်အမြဲတမ်းတန်းတခဲရတဲ့ဝမ်းကွဲညီမလေးနဲ့လက်ထက်တော့မှအတိတ်ဘဝကနောင်တတွေကိုအခုဖြည့်ဆင်းနိုင်ခဲ့ပြီလေဒါဆိုရင်ဘာဖြစ်လို့ကျမဘသူနဲ့တွေ့လာပြီးစိတ်ပူနေရတာလဲဒါမှမဟုတ်ကျမရဲ့အပြုအမူတွေကိုဘာလို့လာဝေဖန်နေရတာလဲစကားလုံးတိုင်းကဓားမြောင်သေးစားလေးတွေလိုပဲကူလင်းကျူရဲ့နှလုံးသားကိုအตาအယာမွန်းလိုက်တယ်လို့မျိုးပေါ့သူပါဆက်ကိုဟလိုက်ပေမဲ့ခစ်တမြဆွန့်သွားခဲ့ရတယ်ကျမကိုတုံ့ပြန်ဖို့စကားတစ်လုံးမှရှာမတွေ့ခဲ့ဘူးဒါကအမှန်တရားပဲလေအတိတ်ဘဝတုန်းကကျမပေါ်အကျွေးတင်ခဲ့တာသူကအစားထိုးတက်ကိုသာချစ်စစ်လို့မမတ်ခဲ့တာကျမကို10နှစ်တိုင်တိုင်လစ်လျူရှုခဲ့ပြီး10နှစ်စာကျမရဲ့နှဆိုင်တဲ့တန်ရောစင်တွေကိုတစ္ဆာဖောက်ခဲ့တာဒီဘဝတက်မှာတော့ကျမကပဲနောက်ဆုတ်ပေးခဲ့တယ်သူနဲ့ကျမရဲ့ဝမ်းကွဲညီမလေးကိုအတူတူပေါင်းခွင့်ပေးခဲ့တာကျမတို့ကြားကပတ်သက်မှုအားလုံးကိုဖျက်တောက်ပြီးမို့ကျမတို့အကျွေးကြေပြီးကိုလန်းကိုသွားတင်တာတယောက်နဲ့တယောက်လာမနောက်ရှက်တင်တော့ဘူးဒါပေမဲ့ကျမဘေးမှာတခြားယောက်ျားတစ်ယောက်ရှိနေတာကိုမြင်တဲ့အခါကျမကသူ့ကိုဗဟုမပြုတော့တာကိုမြင်တဲ့အခါပြီးတော့ကျမရဲ့မျက်ဝန်းတွေထဲမှာသူ့အတွက်နူးညံ့မှုတွေမရှိတော့တာကိုတွေးလိုက်ရတဲ့အခါမှာတော့သူ့စီမှာရှင်းပြလို့မရတယ်စိုးရိမ်ပူပန်မှုတွေတိတ်တဆိတ်ထွက်ပေါ်လာခဲ့ရတယ်ပြီးတော့သူကိုယ်တိုင်တောင်ဒီခံချက်တွေဘက်ကလာမှန်းမသိခဲ့ဘူးကျမသူ့ရဲ့စိတ်တွင်းတိုက်ပွဲတွေကိုဆက်ပြီးမကြည့်ချင်တော့တယ်လို့သူ့အတွက်စကားလုံးတွေလည်းထပ်ပြီးမဖြုံးတီးချင်တော့ဘူးအတိတ်ဘဝကတန်ရောစင်တွေကကျမတည်ဆုံးသွားတဲ့အခိုက်အတန့်မှာတင်ပျောက်ကွယ်သွားခဲ့ပြီဒီဘဝမှာတော့ကျမသူ့ရဲ့ဆွဲလန်းမှုတွေကိုဖြည့်ဆည်းပေးခဲ့ပြီးအကျွေးအားလုံးကိုရှင်းပစ်လိုက်ပြီးဘယ်သူမှမကြံတော့ဘူးကျမတို့ရဲ့လမ်းကြောင်းတွေဘယ်တော့မှထပ်မဆုံတော့ဘူးရန်ညိုအားလုံးပြီးဆုံးသွားခဲ့ပြီးကျမအင်ဂျီလက်ကိုအตาအယာခါလိုက်ပြီးအစေခံတွေကိုတကားပိတ်ဖို့အချက်ပြလိုက်တဲ့လေးလံတဲ့တကားကြီးကဖြည်းဖြည်းချင်းပိတ်သွားခဲ့ပြီးအပြင်ကလေးလံတဲ့အကြည့်တွေကိုလုံးဝဖျက်တောက်လိုက်ပါတော့တယ်ပြီးတော့ကျမတို့ကြားကနောက်ဆုံးပတ်သက်မှုအစအနလေးကိုလည်းပေါ့ကူလင်းကျူကအဲ့ဒီနေရာမှာတင်အကြာကြီးမထွက်ခွာပဲရက်နေခဲ့တဲ့ဆောင်းဦးလေးကတရွက်ချောက်တွေကိုဝဲဝဲစေခဲ့ရင်မဲ့သူကတော့အဲ့ဒီဖီးနှင်းမြက်ဝန်းတွေကိုမတိကျိုးကြုံပြူထားခဲ့တာအဲ့ဒီဖီးနှင်းမြက်ဝန်းတွေကပိတ်ထားတဲ့တကားနီကြီးကိုစူးစူးဆိုက်ဆိုက်ကြည့်နေခဲ့တယ်သူ့မြက်ဝန်းထဲမှာနောင်တတွေလိုင်းထလာခဲ့တယ်လို့ရန်ညိုးဖွဲမှုတွေစိတ်တုံမှုတွေနဲ့သူအတိအမှတ်မပြုတ်ကျင်တဲ့အထီးကျန်မှုတွေလည်းပါလာခဲ့တယ်ဘဝတစ်ပြန်ရတာကကောင်းကင်ဘုံကပေးတဲ့လက်ဆောင်သူ့ရဲ့ငယ်စဉ်ကနောင်တတွေကိုပြုပြင်ဖို့အခွင့်အရေးလို့သူထင်နေခဲ့တာသူနောက်ဆုံးတော့သူ့အိမ်မတ်ထဲကလက်မင်းဖြူလေးနဲ့လက်ထက်ရတော့မှမို့သူ့ရဲ့တသက်တာဆွဲလန်းမှုကိုဖြည့်ဆည်းနိုင်ခဲ့ပြီးဒါပေမဲ့သူ့ရဲ့ဆန္ဒတွေနောက်ဆုံးမှာပြေဝသွားတဲ့အခိုက်အတန့်ကြမှာသူ့နှလုံးသားကသူထင်တယ်လို့ပြည့်စုံမနေတယ်လို့ပျော်ရွှင်မနေတာကိုသူသဘောပေါက်လိုက်ရတယ်အဲ့ဒီအစားဟာလာဟင်းလင်းဖြစ်နေတယ်လို့ခံစားခဲ့ရတာသူအလိုရှိခဲ့တဲ့ငွေစံထိုးကိုရခဲ့တယ်ငယ်စဉ်ကလေးကဆွဲလန်းခဲ့ရတဲ့လှပတဲ့မိန်းကလေးနဲ့ပြန်ဆုံစည်းခဲ့ပြီးခမ်းနားတဲ့အခမ်းအနားနဲ့သူ့ရဲ့မင်းသမီးဖြစ်လက်ထပ်တော်မယ်ဒါပေမဲ့သူဘလို့နေနဲ့မဆိုဆုံးရှုံးလိုက်ရတာကတော့တစ်ချိန်ကသူ့ကိုပဲမျက်လုံးထဲထည့်ထားခဲ့တဲ့သူ့အတွက်အရာအလုံးကိုပေးဆက်ခဲ့တဲ့ဝေချန်နေမဲ့ဖြစ်တယ်သူအရင်တုန်းကကျမရဲ့ရဲတင်းမှုတွေနဲ့ခေါင်းမာမှုတွေကိုမကြိုက်ခဲ့တယ်လို့ကျမရဲ့ဒေါသကြီးပြောဆိုမှုတွေကိုစိတ်နှောက်ယှက်ဖြစ်တယ်လို့ထင်ခဲ့တာဒါပေမဲ့အခုကျမကအေးဆက်ပြီးအလန့်ဝေးသွားတဲ့အခါမှာတော့သူကိုယ်တိုင်ကစတင်ပြီးထိတ်လန့်တုန်လှုပ်လာခဲ့ရပြီးသူကျမရဲ့နေ့စဉ်လူနေမှုဘဝကိုတိတ်တဆိတ်စူးစမ်းထောက်လန်းတာကိုမရက်တတ်နိုင်ခဲ့ဒါလို့ကျမဘေးမှာတခြားယောက်ျားတွေပေါ်လာတိုင်းလဲဒေါသထွက်နေခဲ့တယ်တိတ်ကိုရဲစရာကောင်းတာပဲလူတွေကအမြဲတမ်းဒီလိုပါပဲသူတို့မှရှိနေတာကိုတန်ဖိုးမထားတတ်ကြပဲဆုံးရှုံးလိုက်ရတော့မှသာနိုးထလာတတ်ကြတာဒါပေမဲ့အဲ့ဒီအချိန်ကျတော့အရာအလုံးကနောက်ကျသွားခဲ့ပြီတကားနားမှာတင်ကျမတက်သားတကားကိုမိလိုက်ပြီးတက်ပြင်းရှည်ကြီးချလိုက်မိတယ်ကျမရဲ့နှလုံးသားကလုံးဝကိုတည်ငြိမ်နေခဲ့ပြီးလိုင်းချက်ခွက်လေးတစ်ခုတောင်မရှိခဲ့ပါဘူးချူချူကကျမဘေးကိုအပြေးလွှားရောက်လာပြီးမျက်နှာမှာစိုးရိမ်ပူပန်မှုတွေအပြည့်နဲ့ပေါ့တခင်မလေးအိမ်ရှိမင်းသားကိုအဲ့ဒီလိုပြန်ခံပြောလိုက်တာသူ့ကိုစော်ကားလိုက်တယ်လို့ဖြစ်သွားပြီးပြဿနာတက်လာမလားဟင်အကယ်လေးသူကနောင်နာကတ်မှာရန်ညိုးဖွဲ့ပြီးဝေမီသားစုကိုအခက်ခဲဖြစ်အောင်လုပ်လာရင်ဘယ်လိုလုပ်မလဲကျမခေါင်းကိုအตาအယာခါပြလိုက်ပြီးနှုတ်ခမ်းပေါ်မှာခက်ဖြော့ဖြော့အေးဆက်ဆက်အပြုံးလေးတစ်ခုနဲ့အဆင်ပြေပါတယ်ကျမသူ့ကိုသူလိုချင်ဆုံးအရာကိုပေးခဲ့ပြီးပြီလေသူကျမပေါ်အကျွေးတင်ခဲ့တာတွေကိုဒီဘဝမှာသူဘယ်တော့မှပြန်မဆက်နိုင်တော့ပါဘူးအခုကစားပြီးကျမကိုလုပ်ကိုပဲလုပ်တော့မယ်သူ့ကိုသွားပြီးရံမဆက်တယ်လို့နန်းတွင်းအာနာတွေကိုလည်းတွဲကပ်မနေတော့ဘူးဝေမီသားစုနဲ့အတူဘေးကင်းကင်းနေမယ်မိဘတွေဘေးမှာနေမယ်စာဖတ်မယ်လက်ဖက်ရည်တောက်မယ်လမ်းလျှောက်မယ်ပြီးတော့တတိစိမ်မုံစားမယ်ကြ
ဟိုမှကိုယ့်ရဲ့လွတ်လပ်တဲ့ဘဝလေးနဲ့ကိုဖြတ်တန်းသွားမယ်သူ့ရဲ့စိတ်ခံစားချက်တွေကိုကျမဘာလို့ထပ်ပြီးဂရုစိုက်နေရဦးမှာလဲအတိတ်ဘဝတုန်းကကျမနန်းတော်ထဲမှာပိတ်မိခဲ့တဲ့အချစ်ကြောင့်ထောင်ချခဲ့ရတယ်ကျမရဲ့တဘဝလုံးကိုကူလင်းကျူပေါ်မှာပုံအောခဲ့ရမယ်နောက်ဆုံးတော့ဝမ်းနည်းပူဆွေးမှုတွေနဲ့စတင်ခဲ့ရပြီးနက်နက်ရှိုင်းရှိုင်းရန်ညိုးတွေနဲ့တေဆုံးခဲ့ရတာဒီဘဝမှာတော့ကျမအားလုံးကိုထိုးထွင်းမြင်သွားခဲ့ပါပြီအေကီယာရဲ့နက်ရှိုင်းတဲ့အချစ်ဆိုတာလှည့်စားမှုတစ်ခုကလွဲလို့ဘာမှမဟုတ်တလို့စီးစိမ်ချမ်းသာနဲ့ဂုံချက်တွေကလည်းလောင်ရင်တစ်ခုတင်ပဲကျမအိမ်ရှိမင်းသမီးရဲ့ဂုံပုတ်ကိုမလိုချင်တယ်လို့အေကီယာမဟေတီရဲ့အရှိန်ဝါကိုလည်းမမတ်မောတော့ဘူးပြီးတော့ဘသူရဲ့အစားထိုးဖြစ်မှဒါမှမဟုတ်ဘသူရဲ့ဒုတိယရွေးချယ်မှုအဖြစ်မှလုံးဝအဖြစ်ခံမှာမဟုတ်ဘူးကျမကရိုးရိုးရှင်းရှင်းပဲကျမကိုယ်တိုင်ဖြစ်တဲ့ဝေမီသားစုရဲ့သမီးကြီးရဲ့လွတ်လပ်ပေါ်ပါပြီးကိုလိုရှိတယ်လို့နေထိုင်သွားမယ်နောက်ထပ်ရက်ပိုင်းတွင်းမှာပဲကျမကူလင်းကျူနဲ့စုံနိုင်မဲ့ဘယ်နေရာကိုမဆိုတမင်တကာရှောင်ဖယ်နေခဲ့တယ်သူကဝမ်းကွဲညီမလေးကိုအိမ်တော်စီမကြာခဏလိုက်ပို့ပေးနေတော့မယ်ဒါပေမဲ့သူရောက်လာတိုင်းသူ့ရဲ့မျက်ဝန်းတွေကကျမရဲ့ဝင်းချံဘက်ကိုဗီဇရတိတ်တဆိတ်လန့်ကြည့်တတ်တာသူကျမရဲ့ဝင်းချံဘက်ကိုအမြဲကြည့်နေပြီးကျမကိုတစ်ချက်လောက်တွေ့ရနိုးနဲ့စူးစမ်းနေခဲ့တာပေါ့ဒါပေမဲ့ကျမကတော့အထဲမှာပဲအမြဲပုံနေခဲ့ပြီးသူ့ကိုတွေးဖို့ညှင်းဆန်ခဲ့တယ်သူကကျမရဲ့နေ့စဉ်သွားလာမှုတွေကိုစောင့်ကြည့်ဖို့လူတွေလွတ်ခဲ့တယ်သူကကလေးဆန်ဆန်စာတွေတောင်ရေးခဲ့သေးတယ်ကျမလမ်းဘေးကတတိစိမ်မုံစားတာကိုလာပြီးထိန်းချုပ်ဖို့စူးစမ်းတာပေါ့ဒါပေမဲ့ကျမကသူ့ဆန္ဒတွေကိုမလိုက်နာခဲ့ပါဘူးလုံလန်းကြားစီသွားဖို့အချိန်ရှာဆဲဖြစ်တယ်လို့ကျမအကြိုက်ဆုံးတတိစိမ်မုံကိုလည်းတွားဝယ်စားဆဲပါပဲကျမရဲ့အားလက်ချိန်တွေမှာအပြင်ထွက်လေတက်ပြီးရန်ဖန်ရန်ကာမှာတော့ကျမကိုကျေးဇူးတင်ဖို့လာတတ်တဲ့ဆုံဆိုင်ကိုလက်ခံတွေ့ဆုံတတ်တဲ့ဆုံဆိုင်ကနူးညံ့ပြီးရင်ကျေးတယ်ဘလို့ပြုမှုရမလဲဆိုတာကိုအတိအကျသိတဲ့သူပေါ့သူကအမြဲတမ်းယိုသေးမှုရှိပြီးကုလင်းကျူလိုမျိုးဘယ်တော့မှပိုချဆိုးမိုးတာထိန်းချုပ်ဖို့စူးစမ်းတာမျိုးမရှိဘူးသူကကျမရဲ့စရိုက်ပေါ်အပုတ်ချတွေတော့တာမျိုးမရှိတယ်လို့အထက်စီးကနေလည်းကျမကိုဝေဖန်တာမျိုးမလုပ်ခဲ့ဘူးသူကကျမမှာကြိုတင်မြင်နိုင်တဲ့စွမ်းအားရှိတာကိုသိပြီးကျမပေါ်ယိုသေးလေးစားမှုနဲ့ကျေးဇူးတရားတွေနဲ့ဆက်ဆံခဲ့တာသူကအမြဲတမ်းနှိမ့်ချပြီးကျင်နာတက်ကကျမကိုသူငယ်ချင်းတယောက်လိုပဲတာမန်ဆက်ဆံခဲ့တယ်သူဘယ်တော့မှစီးကြော်တာမျိုးမလုပ်ခဲ့ဘူးနန်းတွင်ထဲမှာသတင်းတွေဖြည်းဖြည်းချင်းပြန့်နှံ့လာခဲ့တယ်ထိတ်တန်းပညာရှိအစ်စ်နဲ့ဝေမီသားစုရဲ့သမီးကြီးတို့ရင်းနှီးနေကြတယ်ဆိုပြီးပေါ့လူများစုကတိတ်တဆိတ်တွေးစကြတာကမိသားစုနှစ်စုကအိမ်ထောင်ရေးစီစဉ်ဖို့ရည်ရွယ်နေကြပြီပေါ့ကူလင်းကျူကဒီကောလာဟလတွေကိုကြားရတဲ့အခါသူ့ရဲ့စိတ်ပြတ်မှုနဲ့မနာလိုဝန်တိုမှုတွေကပိုပြီးပြင်းထန်လာခဲ့ရတယ်အချိန်နှဲငယ်လောက်သူဝေအိမ်တော်ရဲ့တကားဝမှာတမင်တကာလာပဲ့ရက်ပြီးကျမကိုစကားလမ်းပြောဖို့စူးစမ်းခဲ့သေးတယ်ဒါပေမဲ့ကျမကတော့သူ့ကိုအချိန်တိုင်းရှောင်ဖယ်ခဲ့တာပေါ့သူဝမ်းကွဲညီမလေးနဲ့လက်ထပ်တော့မှမို့တမျိုးလုံးကဂုံပြူစကားတန်တွေနဲ့ပြည့်နေခဲ့ပြီးလူတိုင်းကမင်းသားနဲ့ကျမရဲ့ညီမလေးကိုကောင်းကင်ကဖန်ဆင်းပေးလိုက်တဲ့ဖူးစာဖတ်တွေဖြစ်ချီးမွမ်းနေကြတာအတိတ်ဘဝကလွဲချော်ခဲ့တဲ့ပတ်သက်မှုကဒီဘဝမှာတော့နောက်ဆုံးတော့ပြည့်စုံသွားခဲ့ပြီပေါ့ဒါပေမဲ့ကူလင်းကျူတယောက်ပဲသူ့နှလုံးသားထဲမှာတည်နေခဲ့တာကဒီလိုပြည့်စုံသွားမှုရဲ့နောက်ွယ်မှာပြုပြင်လို့မရတော့တဲ့ဟာလာဟင်းလင်းဖြစ်မှုကြီးရှိနေတယ်ဆိုတာသူကစီကားလာတဲ့လူအုပ်ကြီးထဲမှာရက်နေခဲ့ပြီးတောက်ပတဲ့အနာဂတ်တွေကသူ့ရှေ့မှာရှိနေကသူ့ရဲ့အလှပကမလေးနဲ့လက်ထပ်တော့မှာဖြစ်တယ်ဒါပေမဲ့သူအဲ့ဒီလူကိုဘယ်တော့မှပြန်ရှာမတွေ့နိုင်တော့ပါဘူးတစ်ချိန်ကသူ့ကိုနှလုံးသားတစ်ခုလုံးပုံအော်ပြီးချစ်ခဲ့တဲ့သူကိုပေါ့မင်္ဂလာဆောင်ရက်နီးကပ်လာတာနဲ့အမျှဝေအိမ်တော်တစ်ခုလုံးကအခမ်းအနားအတွက်ပြင်ဆင်ရတာနဲ့အလုံးရှုံနေခဲ့ကြတယ်ဒါကပျော်ရွှင်စရာနဲ့စိတ်လှုပ်ရှားစရာမြင်ကွင်းတစ်ခုပေါ့ဝမ်းကွဲညီမလေးကကျမကိုမြင်တိုင်းရှက်ကိုရှက်ကန်းနဲ့ပျော်ရွှင်နေပုံရပြီးမင်းအသားကဘလောက်တောင်နူးညံ့ပြီးထဲတွက်ပေးတတ်ကြောင်ပြီးတော့သူတို့ရဲ့ခဲရခဲဆေးရရှိလာတဲ့ဖူးစာကိုဘလောက်တောင်တန်မိုးထားကြောင်ကျမကိုပြောပြတတ်တယ်ကျမတိတ်တဆိတ်နားထောင်ရင်ခက်ဖြော့ဖြော့လေးပြုံးပြကသူမအတွက်စိတ်ရင်းမှန်နဲ့ဆူတောင်းပေးလိုက်ပါတယ်ဖြစ်နိုင်တာကတော့သူတို့တွေကအစကတည်းကတယောက်နဲ့တယောက်ဖူးစာပါခဲ့ကြတာဖြစ်မှာပါကျမကပဲအတိတ်ဘဝတုန်းကကြားထဲကနေအမှတ်မထင်ဝင်နောက်ရှက်မိခဲ့တာမို့အခုသူတို့အတူတူရှိနေတာကိုမြင်ရတာကောင်းတဲ့အရာတစ်ခုပါပဲကျမကတော့ဇက်ခွန်ဘော်ကနေနောက်ဆုတ်ပေးခဲ့ပြီးမို့ဘေးကနေပဲကြည့်နေတော့မယ်သူတို့နောက်ဆုံးတော့ပေါင်းစည်းသွားခဲ့ကြပြီးကျမအတိတ်ဘဝက10နှစ်တာပေးဆက်မှုတွေကိုစိတ်ထဲထပ်မထားတော့သလိုကူလင်းကျူရဲ့အေးဆက်မှုတွေအပေါ်မှာလည်းဝမ်းနည်းမနေတော့ပါဘူးလွဲချော်ခဲ့တဲ့အတိတ်တွေကိုလေထဲမှာပဲလွင့်ပါပြောက်ကွယ်သွားပါစေတော့ဒီဘဝတစ်မှာတော့ကျမကိုယ့်အတွက်ကိုပဲရှင်တန်တော့မယ်အေကီယောရဲ့နှဆိုင်တဲ့အချစ်ဆိုတာမျိုးကိုကျမဘယ်တော့မှထပ်ပြီးလက်ဖျားနဲ့တောင်တော့မှမဟုတ်တော့ဘူးသူတို့ရဲ့ဖူးစာပါတဲ့အချစ်ကိုလည်းကျမနည်းနည်းလေးမှမနာလုံးဖြစ်ပါဘူးကျမရဲ့ကြံရှိတဲ့ဘဝတစ်လျှောက်လုံးမှာကျမရဲ့မိသားစုရှိတယ်ကျမရဲ့ဝါသနာတွေရှိတယ်ကျမအကြိုက်ဆုံးတတိစိမ်မုံတွေရှိတယ်ပြီးတော့လွတ်လပ်တဲ့ဘဝတစ်ခုရှိတယ်ကျမဘသူ့ကိုမှမျက်နှာချိုသွေးဖို့မလိုသလိုဘသူ့ရဲ့အရေးအောက်မှာမှလည်းနေစရာမလိုတော့ပါဘူး